ဲမင်္ဂလာပါယခုကတော့အစားတောက်လေးနဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ်တရုတ်ပွဲတော့ကုန်တိုက်ထဲကအီချာကွေးပေါ့နော်မြန်မာလိုဆိုရင်တော့အီချာကွေးပေါ့ဒီမှာတော့ထိုင်းအီချာကွေးတဲသေးလေးတွေကိုတရုတ်ပွဲတော့မှာတွေ့ရပါတယ်စားလို့လည်းကောင်းပါတယ်တန်းစီပြီးတော့ဝယ်စားရတာပေါ့နော်ယူနီဖောင်းလေးတွေနဲ့နောက်ပြီးတော့သူကတူစရာလိုမျိုးပေါ့နော်အချိုးအဲ့လိုဟာမျိုးလေးတွေလည်းပါတယ်ပေါ့နော်မင်းမင်းဝယ်စားချင်ရတော့အရန်ကိုကောင်းတယ်ထန်းနေကမှာအီချာကွေးတဲသေးလေးတွေရောင်းနေဆိုင်လေးတွေအများကြီးပဲပေါ့နော် street food ဆိုင်လေးတွေအများကြီးဒီကတော့သူကဆိုင်နဲ့သူ့ရဲ့ဒီဇိန်းနဲ့အဲ့လိုတခြားရောင်းတာတွေ့ရတယ်စီလေးတန်တယ်ပေါ့နော်အဲ့တော့တင်ဆက်ပေးလိုက်ရပါတယ်အားလုံးပဲဒီကလေးထန်းနေကကိုရောက်ပြီးမိတ်ဆက်ရှိရပါအောင်နော်ယေရှုတင်ပါတယ်တတား